ကျင်းတင်လေကျောင်းတိုက်ခိုက်မှုတွင်ကျုံတွေ့နေရတယ်လို့မြောက်ပိုင်းမဟာမိတ်ဖွဲ့ကပြောပါတယ်မြောက်ပိုင်းမဟာမိတ်တုံးပွင့်နဲ့ဒေသတည်တည်မှာဖြစ်နေတဲ့တိုက်ပွဲတွေအတွင်းစစ်ဘက်ကစံချင်းနဲ့လေကျောင်းတိုက်ခိုက်မှုလုပ်လာတယ်လို့မြောက်ပိုင်းမဟာမိတ်တုံးပွဲရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြပါတယ်အမန်ဒီအေနဲ့တိုက်ပွဲပြင်းထန်တဲ့မန်တုံတိုင်းမှာလည်းတရက်ထဲတွင် လေကျောင်းကနေဖုံးရနဲ့ချီကျဲချတယ်လို့ပြောပါတယ်။ပလောင်ကိုပိုင်အုတ်ချုပ်ခွင့်ရမြို့နယ်နှစ်ခုထဲကနမ်စံကိုပြီးခဲ့တဲ့သတင်းပတ်မှာထိန်းချုပ်ခဲ့ပြီးတော့တျက်နယ်လေးတက်ဟာအဲ့ဒီဒေသတွေကမန်တုံကိုဆက်လက်ထိုးစစ်ဆင်နေပါတယ်။မနေ့ကတရက်ထဲနဲ့တပ်ဘက်ကလည်းလေကျောင်းနဲ့လေးဆယ်ရှစ်ကျင်းခံမင်းနဲ့တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့နမ်စံမြို့သိမ်းတိုက်
လောက်ကန်ဤတဝိုင်းနွားတောက်ကိုဒုက္ခဒေသခံဤတဝိုင်းနဲ့တန်ရင်ကြီးရလန့်ခွဲအဆရှိတဲ့နေရာများပြားမှာပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုကြောင့်နှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိတယ်လို့သိရပါတယ်။ဒါ့အပြင်နံပါတ်2ကိုခိုင်တိဘောလမ်းဖက်ကအခြေဆိုင်စစ်ခန်းတွေကလည်းမြောက်ပိုင်းမဟာမိတ်တွေရှိတဲ့ဘက်ကိုလက်နက်ကြီးတွေနဲ့အချက်များပြားပစ်ခတ်တယ်လို့ဆိုပါတယ်။ အေကတော့ပလောင်ဝမ်မြို့နယ်အိန္ဒိယမြန်မာနယ်စပ်ကစစ်ခန်းတစ်ခုကိုအပိဒတ်ထင်ရှားနိုင်မှုကြိုးပမ်းနေတယ်လို့မောင်ရုံးနဲ့ကြောက်ဖြစ်မှာလဲထိပ်တွေ့တိုက်ပွဲတွေဖြစ်နေတယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်အတွင်းမှာနှစ်ဖက်တိုက်ပွဲတွေဆက်ဖြစ်နေတယ်လို့တပ်ဘက်ကလည်းအေအေတပ်တွေရှိတဲ့နေရာကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်ဆိုပါတယ်။နှစ်ဖက်ပြန်လည်တိုက်ပွဲတွေက
မြောက်ပိုင်းမှာမိတ်တော်ဟာဖြူဟာမြောက်ထိုးစစ်တဲ့စကန်နဲ့အများစုကိုလက်ရှိမှာထိန်းချုပ်ထားတယ်လို့ဆိုပါတယ်။နောက်ပြီးတော့လက်ရှိအချိန်မှာတိုက်ပွဲကဆက်လက်ဖြစ်နေပြီ။လက်ရှိအဓိကအရေးပါတဲ့စကန်တွေကိုထိန်းချုပ်နိုင်ဖို့လောက်ကင်မျိုးကိုအမန်ဒီအေကထိန်းချုပ်နိုင်ဖို့ဆက်လက်ပြီးတော့တိုက်နေတယ်ဆိုပါတယ်။နောက်ဖက်တိုက်ပွဲတွေဟာပြင်းထန်နေပြီးခိုးခါ900မြောက်ရှိလာပြီဖြစ်ပါ
ကိုယ်ရဲ့ထောက်ဝက်ကျော်ရှိတဲ့အတွက်နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးနဲ့ကာကွယ်ရေးစွမ်းအားတည်ဆောက်ရေးမှာအမျိုးသမီးတွေမျိုးချစ်စိတ်နဲ့ပါဝင်ကြဖို့လိုအပ်မှာဖြစ်တာကြောင့်နိုင်ငံတော်ရဲ့ကာကွယ်ရေးစွမ်းအားတည်ဆောက်မှာအမျိုးသမီးတို့ပါဝင်နိုင်ရေးအမျိုးသမီးတွေရဲ့အခန့်ကဏ္ဍမြင့်တင်ရေးနဲ့တမတော်မှာအမျိုးသမီးစုမှုထမ်းတဲ့ပါဝင်ထမ်းဆောင်နိုင်ဖို့အတ
ရှိဘုဒ္ဓနံကြောင့်မော်ပြီးဆေးပြွယ်မှာကျင်းပပြီးလုပ်ခဲ့ပါတယ်အဲ့ဒီမှာတမတော်ရဲ့မြို့သမီးစစ်မှုထမ်းများအခမ်းကဏ္ဍကိုအာသက်လောင်မဲ့ဘွေရမြို့သမီးဘိုလောင်းတဲ့နဲ့အမှတ်စဉ်30တင်းတန်းစဉ်အမှတ်စဉ်30တင်းတန်းစဉ်ဂုံပြူဆေးပြခန်းနာမှာဘုရမူကြီးမဲဟောင်းလိုင်ကပြောခဲ့တာပါမြမတမတော်တမိုင်းကြောင့်မှာအမျိုးသမီးတက်ဖို့နေရဲ့ဆွမ်းဆောင်ရဲ့အချို့ပြန်လဲလေ့လာခြင
Subari. Colony Kedula ye chubam colour shall let mutal in a shimbound dan type bow and get out mute me to ye county look your body. Tine Yamo Kalama Lumu ye siway nebe tibinya tabinya nubinya neberima tujo and tamya be con you were sambia at habwa mima mute me has a portrait kere subari. Then a jama then jabri like the sipinya cause a mupinyane let to it leeches some muni she can be pay a la meta and go chibos or tans on jabo so be there. လက်ကောင်းကပြောပါတယ်တမတော်သားအားလုံးဒီတဲ့မြေသူတူတူတယောက်ဤတိုက်တွန်းချက်မှမပါပဲမိမိတို့တူတူတယောက်ချင်းရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့နိုင်ငံတော်ကကိုရေးတာဝန်ထမ်းဆောင်ဖို့မိမိတို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ဝင်ရောက်လာခဲ့သူတွေဖြစ်ပြီးတမတော်ကလည်းမြို့သူကြီးစစ်မှုထမ်းကောင်းတွေဖြစ်စေဖို့ဘယ်ဘက်ကလေ့ကျင့်ပေးလိုက်ပြီးဖြစ်တာကြောင့်တာဝန်ထမ်းဆောင်ချက်
ပြည်ရဲ့တာဝန်ထမ်းဆောင်ရမှာဖြစ်ပြီးခေါင်းဆောင်ဟင်းတွေတက်မြောက်ကျွမ်းကျင်ရမယ်အခြေခံစစ်ပညာခေါင်းဆောင်ဟင်းတွေကိုကယ်မှုပညာရပ်တွေကိုစာတွေ့လက်တွေ့အသင်ကြားပေးခဲ့ပြီးတာဝန်တွေကိုထမ်းဆောင်ရမှာစစ်ဦးစီးစစ်ရေးစစ်ထောက်ဆရာရုံးလုပ်ငန်းတွေဦးစီးတာဝန်တွေနဲ့အညီလောက်ကန်ဆောင်ရမယ်ဆိုပြီးပြောသွားပါတယ်။
မြန်မာအရေးကအာဆီယံလက်ချောက်ဥက္ကဋ္ဌလာအိုအတွက်စင်ခေါ်မှုတရားဖြစ်နေပါတယ်ထိုင်းနိုင်ငံဟာလာမယ့်နှစ်မှာအာဆီယံလက်ချောက်ဥက္ကဋ္ဌတာဝန်ယူပြီးမြန်မာအရေးဖြစ်ရှိမှုစတင်ကြိုးပမ်းမယ်လာအိုကိုဝိုင်းဝန်းကူညီဖို့အစဉ်သင့်ရှိတယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးကပြောပါတယ်ထိုင်းနိုင်ငံခြားရေးဝန်ကြီးဟာဒီသတင်းပတ်စော်ပိုင်းကတိုးကြိုးမှကျင်းပါတယ်အာဆီယံဂျပန်ထိ
Austin and Student Guerrero, Asian Yia Uzitana, Nyon Joga Piovari. Tanning and Gam Yamanang and Go, Ludaja Sanamu, would you be Los Angeles Sobari? Launang and Gam Yama Ye, Pishin Lubime, Sitane, Diana Lanaganija, Nepon Connace, or Taiporija, Bon the Bottom Nijabo, Kakede Lupiovari. Laone Mimara, Indian Damidi Pidacha, Mima Ye, Pishimo, Lauga Gonzo, Josa Leme Lusovari. ရှိချိန်မှာမြန်မာနိုင်ငံမှာတိုက်ပွဲတွေကြောင့်ရွေးကောက်ပွဲကျင်းပဖို့ရွှေစမ်းခဲ့ပြီးရေးပေါ်အခြေအနေကိုချိန်ဖန်များစွာတက်တန်းတိုးနေရပါတယ်မြန်မာနိုင်ငံမှာစစ်ပွဲတွေဟာဘက်ပေါင်းစုံမှာဖြစ်နေတယ်လို့လာဟုကဆိုပါတယ်တော်တော်လေးကိုခက်ခဲတဲ့အခြေအနေပါဒေသတွေနိုင်ငံတွေကြားထဲမှာဒီပြဿနာကလည်းဖြစ်နေတာကြားပါပြီခုဆိုရင်တုံးနှစ်လောက်တော့ရှိနေပါပြီဒီပြဿနာကိုကျွန်တော်တို့ဖြေရှင်း
ဟုတ်မဟုတ်ဆိုတာစောင့်ကြည့်ရပါမယ်ရေရှင်းမှာမြမရေကိုရွေးကောက်ပွဲတရက်ကဘလို့ကုညီလိုင်းလဲဆိုတာစောင့်ကြည့်ဖို့လိုအပ်ပါတယ်ဒါကတော့မြမနိုင်ငံရဲ့ဘက်သက်ဆိုင်ပါတယ်ဘာလို့လဲဆိုတော့မြမပြည်တွင်းရေးဖြစ်လို့ဘာလို့လာအုပ်ကပြောပါတယ်လာအုပ်နိုင်ငံဂျိုင်းဝန်ကြီးဟာမကြသေးမီကတရုတ်နိုင်ငံဘေကျင်းမှာပြုလုပ်တဲ့ရှစ်ကျင်းမြောက်မဲခေါလန်ချန်ပူပေါင်းဆောင်ရွက်မှု
Lashi chain, ten name your by Mohammedija, Tiberija, log and Yuma, Tanang and Dari, Nayapian ye to a Kuni Hudra, Lashi Mima Anabanigo, Jesu Dinjau, Lao Nangajai, Munjiga Pyogabi, Mima Ninja Longas and Go Pambu Kuni Melo, Telon Dipu Bari. A short tiling in Tonsigo, Tanirene, Pichana Gerelo, Ukraine Gar, Subari. Aitonsiga, Rasharu and Nemeji, SU 34, Bonjali in a Pibari. Russia and Nibinyami and Tari in Tonsigo, Tanidemari, Pichargerelo, Ukraine Sitaga, Pyobari. SU 34, Bonjali in Ukraine, Tomai Madisman has sent here Nika Pichakerava. Supporti Pinhan Pinida, Carson Didama, Shandu Telling would less one Pia Pichana and Detra, the Sanyata Pony along Kumbu Baja, Ukraine, the Nazilas Giga Chinamari, Russia Bagaro Kugisa Po, Bama Chamma Bidi Babu, Tame, Russia Blogarigaro, Ali Gimare, Sonshimu Dingo, Winkam Popiani Bari. A Kuru, let don't make Pichana Ginava, Russia Lingi Muriha, Ukraine Jimari would take any to it. Turokurai and the Amakena and Busre Timu went to Azidelo Silenski Casovari, Ukraine Harp, Low Silenadit Tommy. Gentle telling you go pitcha Kelesura, Tidi Jacha Matopian Devime, American Low Patriot, Lijoya Kako is in the Jopina and Low, Russia Blogariga, Machapi Bari. Ukraine, Lalala Akosiaga, American Low Patriot, Lijoya Kako is Neba, the Chakako is Nidi Shibi Mele, Akonsonga of Patriot Snippi Bari. Now be telling you Boga Lingu Chaulo. A thing pissy, a shame pissy, Rashabaga, Pianayashi, Tanelo, Gavari. As you 34 reha, Timmy Bomi, Russia Tango Tire, Chango, Hoses and Woods on it, Ukraine the day for Bad Hang Boni, Jay Chani, Jim, Picha Kiana, no Russia Doga Yibari. Ukraine, ha, now Mohammed and Giziga, Silen at Top Banyashi Muri, now needed Pitanan, Jonabe May. Lolo Lapi, Netherlands, Suyaga, Ukraine to assisting Jedi in Session C. People may so be topian tarapi body. Tajo, Lashi Chima, Ukraine Gale, a pian, pianet, taken it up your body. Selena de Lu and Nidro, Sidi Yedole, Lu and Nidra Jow, Piba Yawni de, Ukraine Hangadarile, Simu Tamu Lu at De Sovido, Ukraine, Gawai Mujitara, Topian Chinya body. Tame Digusana Badabi, Ukraine Suya Puedrima, Sunni Hulishi Omelutia body.